မင်္ဂလာပါအပိုင်း9မှာတော့ modeling လုပ်တဲ့အခါမှာအသုံးများတဲ့ tool တွေကိုပြောပြသွားမှာဖြစ်ပါတယ်။ဒါတွေကိုဖြတ်လိုက်မယ်။စူဇန် model ကိုထည့်မယ်။ Shift D နဲ့ပွားလိုက်မယ်။ဘေးဘက်ကိုရွှေ့လိုက်မယ်။အခု transform orientation ကိုရှင်းပြပေးသွားပါမယ်။ object တွေမှာမတူညီတဲ့ transform orientation တွေရှိပါတယ်။ဒီမှာဆိုရင် transform orientation က global မှာရှိပါတယ်။တခြား orientation တွေလည်းရှိတယ်ဆိုပေမဲ့ global နဲ့ local ပဲအသုံးများတာမို့ဒီနှစ်ခုကိုပဲရှင်းပြပေးသွားပါမယ်။ကျွန်တော်တို့ object တွေရဲ့ transform orientation ကိုမြင်ရအောင် Gizmo စီသွား global orientation ကိုကြည့်မှာမို့ default ကို global ပြောင်းလိုက်မယ်ဒီမှာဆိုရင် Gizmo ကို move scale rotate ဆိုပြီး control တွေရှိပါတယ်ကျွန်တော်ကတော့ move နဲ့ပဲရှင်းပြပေးသွားပါမယ်သဘောတရားကတော့အတူတူပါပဲဒါဆိုရင် object ကို transform လုပ်လို့ရမယ် move Gizmo ပေါ်လာပါတယ် global မှာဆိုရင်သူ့ရဲ့ transform orientation ဝင်ရိုးတွေကကျွန်တော်တို့ဒီမှာမြင်ရတဲ့ဝင်ရိုးတွေကိုပြောတာဖြစ်ပါတယ် Z ဆိုရင်အပေါ်အောက် X ဆိုရင်ဘယ်ညာ Y ဆိုရင်ရှေ့နောက်ဒါကကျွန်တော်တို့ global အတိုင်း transform လုပ်တာဖြစ်ပါတယ်အခု object တွေရဲ့ local transform ကိုဆက်ပြောပါမယ်local orientation ကိုမြင်ရအောင် Gizmo ကို local ပြောင်းလိုက်မယ် local မှာလည်းသူ့ရဲ့ local ဝင်ရိုးတွေက global တိုင်းပဲရှိတာကိုတွေ့ရမှာဖြစ်ပါတယ်ဒါပေမဲ့ object ကိုလှည့်လိုက်ရင် local ဝင်ရိုးတွေပါလှည့်လာတာကိုတွေ့ရမှာဖြစ်ပါတယ်90 degree လောက်လှည့်လိုက်မယ်ဒီ object မှာတော့သူ့ရဲ့ local ဝင်ရိုးတွေက global ဝင်ရိုးနဲ့တူနေတာကိုတွေ့ရမှာဖြစ်ပါတယ်။ဘာ rotation မှမလုပ်ထားတဲ့အတွက်ကြောင့်ဖြစ်ပါတယ်။ဘာ rotation မှမလုပ်ထားရင် local ဝင်ရိုးတွေက global ဝင်ရိုးနဲ့တူပါတယ်။အခုဒီ object ကို local မှာ Gizmo ကိုသုံးပြီးရွှေ့ကြည့်မယ်ဆိုရင် Z ဆိုရင်အရှိနောက် X ဆိုရင်ဘယ်ညာ Y ဆိုရင်အပေါ်အောက်ဆိုပြီး global နဲ့မတူတာကိုတွေ့ရမှာဖြစ်ပါတယ်။ control C နဲ့ပြန်သွားလိုက်မယ်။ခု Gizmo ကိုမသုံးဘဲ global, local ဝင်ရိုးတွေမှာ transform လုပ်တာကိုပြပါမယ်။အရင်ဆုံး Gizmo ကို default မှာပြန်ထားလိုက်မယ်။ပထမနည်းလမ်းကတော့ orientation ကိုပြောင်းပြီး transform လုပ်တာဖြစ်ပါတယ်။ဒီမှာ global ထားပြီးရွှေ့ကြည့်ရင် global ဝင်ရိုးတွေအတိုင်း transform လုပ်လို့ရပါတယ်။ local ပြောင်းပြီးတော့လည်း local ဝင်ရိုးတွေအတိုင်းရွှေ့လို့ရပါတယ်။ transform orientation မှာ global, local ပြောင်းစရာမလိုပဲ transform လုပ်လို့ရတဲ့နည်းလမ်းလည်းရှိပါတယ်။ကျွန်တော်တို့ GC ဆိုပြီးနှိပ်လိုက်ရင်ဒီမှာက local ရွေးထားတာမလို့ local Z axis ပေါ်လာပါတယ်။နောက်ထပ် Z တစ်ချက်နှိပ်လိုက်ရင်တော့ global Z axis ပြောင်းသွားပြီး global အတိုင်းရွှေ့လို့ရပါတယ်။ကျွန်တော်တို့ဒီအတိုင်း global နဲ့ local axis ကို XYZ ကိုရွှေ့ခြင်းတဲ့ဝင်ရိုးကိုရွေးပြီးရင်နောက်တစ်ချက် XYZ ကိုနှိပ်လိုက်ရင် local ကနေ global ကနေ local ပြောင်းလို့ရပါတယ်။အခု local က axis တွေကို global ပြောင်းလို့ရမယ့်နည်းကိုပြောပြသွားပါမယ်။သိတာအောင် local Gizmo ကိုပြန်ဖွင့်ထားလိုက်မယ်။
အခု X ဝင်ရိုးမှာ60 degree လှည့်ထားပါတယ် Control A rotation ကိုနှိပ်လိုက်ရင်မူလအတိုင်း3 degree ပြည့်ဖြစ်သွားတာကိုတွေ့ရမှာဖြစ်ပါတယ် axis တွေကလည်း global အတိုင်းပြန်ဖြစ်သွားတာကိုတွေ့ရမှာဖြစ်ပါတယ် Gizmo ကို default မှာပြန်ထားလိုက်မယ် global မှာပဲ transform လုပ် local မှာပဲ transform လုပ်တူတူပဲဖြစ်နေတာကိုတွေ့ရမှာဖြစ်ပါတယ် Gizmo ကိုဖျောက်လိုက်တော့မယ် local axis ကိုပြောင်းလို့ရတဲ့တခြားနည်းလမ်းလည်းရှိပါသေးတယ် option ကိုနှိပ် origin ကို check လုပ်လိုက်မယ် ဒါဆိုရင် GRS ကိုသုံးပြီးဝင်ရိုးကိုကိုယ်စိတ်ကြိုက် transform လုပ်လို့ရပါတယ် အခုပြန်ပေးထားလိုက်မယ် အခု modeling လုပ်တဲ့အခါမှာအသုံးများတဲ့ edit tools ကိုလေ့လာသွားမှာဖြစ်ပါတယ် tab နဲ့ edit mode ထဲဝင်မယ် အရင်ဆုံး extrude tool ကိုပြောပြပါမယ် extrude ဆိုတာရွေးထားတဲ့ vertex edge ဒါမှမဟုတ် face ကနေ geometry အသစ်ကိုဆက်ပြီးဖန်တီးပေးတဲ့ tool ဖြစ်ပါတယ် vertex ကိုရွေးလိုက်မယ် keyboard က E ကိုနှိပ်ပြီး extrude လုပ်နိုင်ပါတယ် edge face တွေကိုလည်း extrude လုပ်လို့ရပါတယ် ကိုယ်စိတ်ကြိုက် transform လုပ်ပြီးကိုလိုချင်တဲ့ပုံပေါက်အောင်လုပ်လို့ရပါတယ် နောက်ထပ်အရေးကြီးတဲ့ tool တစ်ခုကတော့ insert tool ဖြစ်ပါတယ် insert ကို face ခုရဲ့အတွင်းဘက်မှာ face အသစ်တစ်ခုဖန်တီးခြင်းတဲ့အခါအသုံးပြုပါတယ် ဒီ face ခုကိုရွေးလိုက်မယ် keyboard က I ကိုနှိပ်ပြီး insert လုပ်နိုင်ပါတယ် insert လုပ်လိုက်တဲ့အခါရွေးထားတဲ့ face ရဲ့အတွင်းမှာရွယ်စားငယ်တဲ့ face အသစ်တစ်ခုပေါ်လာပါတယ် face နှစ်ခုကိုရွေးလိုက်မယ် insert လုပ်လိုက်မယ် I ကိုနှိပ်လိုက်ရင် face တစ်ခုချင်းစီ insert လုပ်ပေးပါတယ် I ကိုနှိပ်ပြီးအပြောင်းအလဲလုပ်လို့ရပါတယ် ဒီက option မှာလည်းကိုယ်စိတ်ကြိုက်ပြောင်းလို့ရပါတယ်ဒီက menu ပို့တော့343ထားတော့မရှိပါဘူးစိတ်ဝင်စားရင်တော့ဘယ် option ကဘာဖြစ်စေတာလဲဆိုတာစမ်းကြည့်လို့ရပါတယ်အခု loop cut tool ကိုပြောပြပါမယ် loop cut က model ထဲကို attribute အသစ်တွေထည့်ဖို့အသုံးပြုတဲ့ tool ဖြစ်ပါတယ် keyboard က control R ကိုနှိပ်လိုက်ရင် blender က loop cut ထည့်နိုင်တဲ့နေရာကိုအဝါရောင်နဲ့ preview ပြပေးပါတယ် mouse wheel ကိုလှိမ့်ပြီးတော့ loop cut အရေအတွက်ကိုလည်းတိုးနိုင်လျှော့နိုင်ပါတယ် click နဲ့အတည်ပြုပြီး escape နှိပ်လိုက်ရင်သက်ဆိုင်ရာ option menu ပေါ်လာပါတယ်ဒီမှာလည်းကိုယ်စိတ်ကြိုက်ပြောင်းလို့ရပါတယ်ဒီ edge ကိုရွေးလိုက်မယ်
x ကိုနှိပ်ဒီ soft edge ရွေးပြီးဖြတ်လိုက်မယ် control R နှိပ်ပြီး absolute တင်လိုက်ရင် edge ပြတ်နေတဲ့နေရာမှာ loop ကရပ်သွားတာကိုတွေ့ရမှာဖြစ်ပါတယ်ဒါကြောင့် loop ဖြစ်ဖို့ဆိုရင် edge တွေကစက်တိုက်ချိတ်ဆက်နေဖို့လိုပါတယ်ဒီ vertex နှစ်ခုကို J နဲ့ဆက်လိုက်မယ်ဒါဆိုရင် control R နဲ့ loop ထည့်လို့ရပါပြီဒီလိုမျိုး edge လေးခုရှိတဲ့ face တွေဆက်နေတဲ့နေရာမှာ loop ထည့်လို့ရပါတယ် knife tool ကတော့ကိုလိုချင်တဲ့နေရာကိုစိတ်ကြိုက် cut လုပ်နိုင်တဲ့ tool ဖြစ်ပါတယ် knife tool ကိုအသုံးပြုဖို့ keyboard က K ကိုနှိပ်ပါဒါပုံစံလေးပေါ်လာပါလိမ့်မယ်ပြီးရင် cut လုပ်ချင်တဲ့နေရာကို click နှိပ်ပြီးလမ်းကြောင်းဆွဲနိုင်ပါတယ်cut လုပ်ပြီးတွားရင် enter နှိပ်ပြီးအတည်ပြုနိုင်ပါတယ် knife tool ကို auto look ကမရနိုင်တဲ့နေရာတွေမှာဒါမှမဟုတ်ကိုလိုချင်တဲ့ shape အတိုင်း geometry အသစ်ဖန်တီးခြင်းတဲ့အခါအသုံးပြုပါတယ်ကိုယ်စိတ်ကြိုက်အကြိုက်လုပ်လို့ရပါတယ်တနေရာကနေနောက်တဲ့နေရာကို cut လုပ်လို့ရပါတယ်ဒါတွေကိုဖြတ်လိုက်မယ်cube တစ်ခုထည့်လိုက်မယ်စူဇန်တစ်ခုထည့်လိုက်မယ်စကေးချလိုက်မယ်အခု transform pivot point အကြောင်းရှင်းပြသွားပါမယ် bounding box ဆိုတာရွေးထားတဲ့ object ဒါမှမဟုတ် geometry တွေကိုအပြင်ဘက်ကနေဖုံးအုပ်ထားတဲ့ stick ကူးရဲ့ box ကိုပြောတာဖြစ်ပါတယ် bounding box စံနာကိုရွေးလိုက်မယ်ဒီမှာဆိုရင် select လုပ်ထားတဲ့ object ကို box တစ်ခုနဲ့အုပ်လိုက်ပြီးအဲ့ဒီ box ရဲ့အလဲဘက်ဟိုကို pivot point အနေနဲ့ object တွေကို transform လုပ်ပေးတာဖြစ်ပါတယ် 3D ကာစကိုပြောင်းလိုက်မယ်ဒါကို 3D ကာစလို့ခေါ်ပါတယ်ဒီမှာဆိုရင် pivot point လမ်းကြောင်းကိုမြင်းတန်းနဲ့ 3D ကာစမှာပြထားတာကိုတွေ့ရမှာဖြစ်ပါတယ် shift right click နဲ့ကာစကိုနေရာရွှေ့လိုက်မယ် rotate လုပ်လိုက်ရင်ကာစကို pivot point အနေနဲ့ rotate လုပ်တာကိုတွေ့ရမှာဖြစ်ပါတယ် individual origin မှာထားလိုက်မယ် rotate လုပ်တဲ့အခါမှာလည်း object အားလုံးက pivot point တစ်ခုတည်းကိုမှတ်လဲပဲကိုယ့်ရဲ့ origin ကိုအခြေခံပြီးတစ်ခုချင်းစီလှည့်သွားပါတယ်median point မှာထားလိုက်မယ်
median point ကတော့ select လုပ်ထားတဲ့ object တွေရဲ့အလဲနေရာကို pivot point အဖြစ်အသုံးပြုပြီး transform လုပ်ပေးတာဖြစ်ပါတယ်။ active element မှာထားလိုက်မယ်။ active element ဆိုတာက select လုပ်ထားတဲ့ object တွေထဲကနောက်ဆုံး select လုပ်ထားတဲ့ object ကိုဆိုလိုတာဖြစ်ပါတယ်။ကျွန်တော်တို့ select လုပ်ထားတဲ့ object ကအဝါယာ outline ရှိပါတယ်။ဒါကို active object လို့မှတ်ယူလို့ရပါတယ်။နောက်တစ်ခုကို shift click နဲ့ select လုပ်လိုက်မယ်။ပထမတစ်ခုကလိမ်မော်ရာ outline ပြောင်းသွားပါတယ်။နောက်ဆုံးယူလိုက်တဲ့တစ်ခုက outline အဝါရောင်ဖြစ်သွားပြီး active object ဖြစ်သွားပါတယ်။pivot point ကို active element အဖြစ်ရွေးထားတဲ့အခါ move rotate နဲ့ scale လုပ်တဲ့အချိန်မှာနောက်ဆုံး select လုပ်ထားတဲ့ object ရဲ့ origin ကို pivot point အဖြစ်အသုံးပြုပြီး transform လုပ်ပေးပါတယ်။ shift click နဲ့ Suzanne ကို select လုပ်လိုက်ရင် Suzanne က active object ဖြစ်သွားပါတယ်။ဒီလိုမျိုးနောက်ဆုံး select လုပ်လိုက်တဲ့ active object ကိုပြောင်းလို့ရပါတယ်။အောက်လိုက်နာမှာလည်းကြည်ပြီးခွဲလိုက်ပါတယ်။အောက်လိုင်းအယောင်ကိုလည်းကိုယ်စိတ်ကြိုက်ပြောင်းလို့ရပါတယ်။ preference ထည့်သွားမယ်။ theme ထည့်သွားမယ်။ 3D viewport ထည့်ဝင်မယ်။ဒီမှာ object selector နဲ့ active object အယောင်ကိုပြောင်းလိုက်ရင်ရပါပြီ။အယောင်ပြောင်းသွားတာကိုတွေ့ရမှာဖြစ်ပါတယ်။တေချာမြင်ရအောင်ဘေးနားကိုရွှေ့လိုက်မယ်။ကိုယ်စိတ်ကြိုက်ပြောင်းပြီးရင် save preference နှိပ်လိုက်ရင်ရပါပြီ။မူရင်းအယောင်ပြန်ပြောင်းထားလိုက်မယ်။အခုတော့ proportional editing ကိုပြောပြပါမယ်။ proportional editing က vertex edge ဒါမှမဟုတ် face တစ်ခုကို transform လုပ်တဲ့အခါအနီးနားမှာရှိတဲ့ geometry တွေကိုပါတက်ရောက်စေတဲ့ feature ဖြစ်ပါတယ်။ O ကိုနှိပ်ပြီးအဖွင့်ပိတ်လုပ်လို့ရပါတယ်။ကျွန်တော်တို့ရွှေ့ကြည့်လိုက်ရင်လည်းစဝိုင်းပေါ်လာတာကိုတွေ့ရမှာဖြစ်ပါတယ်။ scroll wheel သုံးပြီးစဝိုင်းရဲ့အရွယ်အစားကိုပြောင်းလို့ရပါတယ်။စဝိုင်းကို cube ကိုဖုံးအောင်လုပ်လိုက်မယ်။အခု Suzanne ကိုရွှေ့လိုက်ရင်စဝိုင်းတွင်းမှာရှိတဲ့ cube ပါရွေးလာတာကိုတွေ့ရမှာဖြစ်ပါတယ်။ဒီမှာ fall off ရွေးပြီးတက်ရောက်မှုကိုပြောင်းလို့ရပါတယ်။
အတင်းမုံမှလည်းရပါတယ်ဒီမှာဆိုရင်အလုပ်ဖြစ်ပေမဲ့စပိုင်းကအရန်ကြီးနေလို့မမြင်ရတာဖြစ်ပါတယ်စပိုင်းတွင်းမှာရှိတဲ့အရာတွေပါလာတာကိုတွေ့ရမှာဖြစ်ပါတယ်ဒီမှာဆိုရင် connected only option ရှိပါတယ်ဒီ option က select လုပ်ထားတဲ့ vertex နဲ့ချိတ်ဆက်ထားတဲ့ geometry တွေကိုပဲတက်ရောက်စေပါတယ် sphere တစ်ခုထည့်လိုက်မယ်နားကိုရွှေ့လိုက်မယ်ပုံမှန်အတိုင်းပဲစပိုင်းထဲမှာရှိသမျှအရာအကုန်တက်ရောက်စေပါတယ် connected OD ဖွဲ့လိုက်မယ်ဒါဆိုရင် select လုပ်ထားတဲ့ vertex နဲ့ချိတ်ဆက်ထားတဲ့အရာတွေကိုပဲတက်ရောက်စေပါတယ်ဒီ vertex နှစ်ခုကို F နဲ့ဆက်လိုက်မယ်ဒါဆိုရင်ချိတ်ဆက်မှုဖြစ်သွားပြီးအကုန်လုံးကိုတက်ရောက်စေပါတယ်ပြန်ပိတ်ထားလိုက်မယ်ဒါကတော့ဘာလဲမသိပါဘူးအခုချိန်ဒီတစ်ခါမှလည်းမသုံးဘူးပါဘူးအခုဒီ object တွေရဲ့ rotation scale စတာတွေကိုမူလအတိုင်းပြဖြစ်သွားအောင် apply transform လုပ်ပါမယ် control A rotation scale ဒါမှမဟုတ် all transform နှိပ်လိုက်ရင်ရပါပြီဘာကြောင့် apply transform လုပ်ရတာလဲဆိုတာရှင်းပြသွားပါမယ်ပထမအဆုံးဒီ object တွေကိုဖြတ်လိုက်မယ်shift D နဲ့ပွားပြီးဘေးမှာထားလိုက်မယ်ဒုတိယတစ်ခုမှာ scale ထားလိုက်မယ်ပထမတစ်ခုကိုဖြတ်လိုက်မယ် shift D နဲ့ပွားပြီးဘေးမှာထားလိုက်မယ်ပထမတစ်ခုကို apply transform လုပ်လိုက်မယ်ဂိမ်းတာမှမဟုတ် all transform ရွေးလိုက်ရင်ရပါပြီမူလအတိုင်း111ဖြစ်သွားတာကိုတွေ့ရမှာဖြစ်ပါတယ်ပထမတစ်ခုမှာ bevel ထားပါမယ်စိုက်ပြီးသွားလိုက်မယ် control B နဲ့ bevel လုပ်လိုက်မယ် width မှာ 0.5 ထားလိုက်မယ်ဒီမှာဆိုရင်45 degree bevel ရတာကိုတွေ့ရမှာဖြစ်ပါတယ်ဒီတစ်ခုကိုလည်း bevel ထားလိုက်မယ်0.5 ထားလိုက်မယ်အခုကျွန်တော်တို့နှစ်ခုကိုရှင်းကြည့်ရင်ဒီတစ်ခုက45 degree bevel မဖြစ်တာကိုတွေ့ရမှာဖြစ်ပါတယ်
ဒါကသူ့ scale က111အဖြစ်တဲ့အတွက်ကြောင့်ကို bevel လောက်တဲ့အခါနောက်ွယ်ကတွက်ချက်မှုမှာပြီး45 degree မြင်ရတာဖြစ်ပါတယ် control C နဲ့ပြန်သွားလိုက်မယ်အခု scale ကို apply လုပ်လိုက်မယ် bevel ပြန်ထားကြည့်လိုက်မယ်ဒါဆိုရင်45 degree bevel ရသွားပါပြီ rotation ပဲဖြစ်ဖြစ် K ပဲဖြစ်ဖြစ် apply transform လုပ်ပေးဖို့ကရေးကြီးပါတယ် K တိတန် rotation တိတန်လုပ်လို့ရတယ်လို့ all transform နဲ့လည်းတစ်ခါတည်းအကုန်လုပ်လို့ရပါတယ်ဒါကြောင့် modeling လုပ်ပြီးနောက် modifier ထည့်မယ် breaking လုပ်မယ် animation လုပ်မယ်ဒါမှမဟုတ် file ကို export လုပ်မယ်ဆိုရင် apply transform လုပ်ထားတာကအကောင်းဆုံးဖြစ်ပါတယ်